友人。တငယ်ချင်း。国から友人が遊びに来た。နိုင်ငံကနေတငယ်ချင်းလာလေခဲ့တယ်。中。ဆက်ဆံရေးခင်မင်ရင်းနှီးမှု。このクラスの生徒は、とても仲がいい。ဒီတန်းကကျောင်းသားတွေကအရန်ခင်မင်ကြတယ်。仲良し。အရန်ခင်မင်သောအရင်းနှီးဆုံးတငယ်ချင်း。縁。ရေစက်ကံကြမ္မာရေစက်。縁があって、彼女と親友になれた。ရေစက်ရှိလို့သူမနဲ့အရင်းနှီးဆုံးတငယ်ချင်းဖြစ်လာခဲ့တယ်。ニックネーム。နာမည်ပြောင်း。彼と私はニックネームで呼び合っている。သူနဲ့ကျွန်တော်ကတယောက်ကိုတယောက်နာမည်ပြောင်းနဲ့ခေါ်ကြတယ်。相性。နာမည်ပြောင်း。あだ名。နာမည်ပြောင်း。大半。အများစုတဝက်ကျော်。一日の大半の時間を友達と過ごしている。တနေ့တာရဲ့အချိန်အများစုကိုတငယ်ချင်းတွေနဲ့共ဆုံးနေတယ်。恵まれる。ကံကောင်းခြင်းရရှိသည်အခွင့်အရေးကောင်းရသည်。私はいつも友人に恵まれている。ကျွန်တော်ကအမြဲတမ်းတငယ်ချင်းကောင်းတွေနဲ့ကံကောင်းတယ်。頼る。အားကိုးသည်。私は親友だから困った時は頼ってほしい。ငါကမင်းရဲ့အရင်းနှီးဆုံးတငယ်ချင်းဖြစ်လို့အခက်ခဲရှိရင်ငါ့ကိုအားကိုးစေခြင်းနဲ့頼りにする。အမိပြုသည်အားထားသည်。頼りになる。ယုံကြည်အားထားရသည်。頼もしい。အားကိုးရသောယုံကြည်စိတ်ချရသော彼女は何でも相談できる頼もしい存在だ。သူမကဘာမဆိုတိုင်ပင်အားကိုးလို့ရတဲ့တည်ရှိမှုဖြစ်တယ်。見習う。အလုတ်တင်လေ့ကျင့်နေသူ。私は見習うべき友人が何人かいる。ကျွန်တော်မှာအတူယူတင်တဲ့တငယ်ချင်းအချို့ရှိတယ်。見習い。အလုတ်တင်လေ့ကျင့်နေသူ。打ち明ける。ဖွင့်ပြောသည်ရင်ဖွင့်သည်。親友だけに秘密を打ち明けた。အရင်းနှီးဆုံးတငယ်ချင်းကိုပဲလျှို့ဝှက်ချက်ကိုရင်ဖွင့်ပြောခဲ့တယ်。励ます。အားပေးသည်。私が試験に落ちた時、友達が励ましてくれた。ကျွန်တော်စာမေးပွဲကြတော့ကတငယ်ချင်းကအားပေးခဲ့တယ်。あえて。အရေးစွန်ပြီးအလွန်အမင်း。大切な友達だから、あえて厳しい忠告もする。တငယ်ချင်းအရင်ကြီးဖြစ်လို့အရေးစွန်ပြီးတတိပေးခဲ့တယ်。慰める。နှစ်သိမ့်ပေးသည်အားပေးနှစ်သိမ့်သည်。彼女に振られた時、友達が慰めてくれた。ရီစားကလမ်းခွဲလိုက်တဲ့အချိန်မှာတငယ်ချင်းကကျွန်တော်ကိုနှစ်သိမ့်ပေးခဲ့တယ်。察する。ခံမှန်းနားလေသည်ရိပ်မိသည်。彼女の気持ちを察して何も言わなかった。သူမရဲ့ခံစားချက်ကိုရိပ်မိလို့ဘာမှမပြောခဲ့ဘူး。思いやり。စာနာတတ်ခြင်းကိုချင်းစာတရား。周りの人への思いやりを大切にしたい。ကိုယ့်ပတ်ဝန်းကျင်ကလူတွေအပေါ်စာနာစိတ်ကိုတန်ဖိုးထားခြင်းနဲ့。何気ない。တာမန်ဖြစ်သောအထူးရည်ရွယ်ချက်မရှိသော。友達との何気ない会話が楽しい。တငယ်ချင်းနဲ့တာမန်စကားပြောရတာပျော်စရာကောင်းတယ်。からかう。နောက်ပြောင်သည်စသည်。彼女ができて、友達にからかわれた。ရီစားရသွားတော့တငယ်ချင်းတွေရဲ့စနောက်တာကိုခံလိုက်ရတယ်။ 幹事。ပွဲစီစဉ်သူတာဝန်ခံ。仲間の飲み会ではいつも私が幹事だ。တငယ်ချင်းတွေရဲ့တောက်ပွဲတိုင်းမှာအမြဲကျွန်တော်ကပွဲစီစဉ်သူဖြစ်တယ်။呼び出す。ခေါ်သည်。夜遅く親友に飲みに行こうと呼び出された。ညနေပိုင်းမှာတငယ်ချင်းကတောက်သွားရအောင်လို့ခေါ်လိုက်တယ်။盛り上がる。စီကားလာသည်အရှိန်တက်လာသည်ပျော်ရွှင်စီကားလာသည်。パーティーは盛り上がって夜中まで続いた。ပါတီကအရန်စီကားပြီးညတကောင်အထိဆက်သွားခဲ့တယ်。地震で道が盛り上がった。ငလင်ကြောင့်လမ်းမြေကြီးဖောင်းတက်သွားတယ်。呆れる。စိတ်ကုန်သွားသည်အံ့အားသင့်လွန်း၍မပြောနိုင်ဖြစ်သည်。彼はいつも遅刻するので呆れてしまう。သူကအမြဲနောက်ကျလို့စိတ်ကုန်သွားတယ်。ふざける。နောက်ပြောင်သည်စော့ကစားသည်。友達とふざけていたら転んで足の骨を折った。တငယ်ချင်းနဲ့နောက်ပြောင်နေရင်လဲကျပြီးခြေထောက်အယိုးကျိုးသွားတယ်。久しい。ကြာမြင့်နေသောအချိန်တော်ကြာသော。高校時代のクラスメートと久しく会っていない。အထက်တန်းကျောင်းတုန်းကအတန်းဖော်တွေနဲ့မတွေ့တာအတော်ကြာပြီ။